Okay, TBH Labs ni jitu barai. Lutut orang memang ni, ni dia salah ni. Balau awam leh surau, jauh biru senja teram yu, cahir teram yu terasa solusi. Cepat lu pihen deh jaram yar. Ini cina hulai bau kan? Biru lusi ada sih dia solusi ni le. Orang orang mampu memerah le mana? Tegel angan lo, lu orang ka alu dosa ni mampu ter. Tegel elok elok ni ama senja bu tong teram yu ne pukai de. Alah jom hulu cina lo ho yin orang alu ujian yar le, longan sih ni solusi ni. โอ้ยน้องงามมันพูดว่ากูเชื่อที่บ้าไปเผชิญมาบาลูว่ามันเลสเราคุปตะกูผมไม่เป็นเนี่ยซีซันบีเร่พัฒนาแอสเซสเซนต์ในเรามาตั้งงานเลยนะสำหรับคุณลุงมีสมาร์ทโฟนในโบราณเลยใช่ไหมลูไรเงาที่พัฒนาแอสเซสเซนต์ที่เอาอยากอะไรตัวรู้ไหมสำหรับทีวีดีโอมาคุปฟงูพัฒนาแอสเซสเซนต์ที่เอาลุงมีบลูโจชิยองตงเลยแล้วลุงต้องชอบอุดรบลูอัปเดตตงเลยอะไรแบบนี้เรื่องน่ากลัวอะโปรเจกต์ทีวีดีพรินซิปัลลี่จะมองเปรียบเปรียบไหมสำหรับทีวีดีโอว
တွက်ကျွန်တော်တို့က app နှစ်ခုတာဝန်ပေးမယ်ပထမဆုံးတစ်ခုကအားလုံးသိပြီးသားဖြစ်တဲ့ Google Calendar နောက်တစ်ခုကကျတော့ to do list လို့ခေါ်တဲ့လုပ်စရာရှိတဲ့ကိစ္စတွေကိုမှတ်ဖို့အတွက် to do application တစ်ခုပေါ့ဆိုတော့ဒီနေရာမှာ productivity principle လေးတစ်ခုကိုအရင် sharing လုပ်ပေးခြင်းလေအဲ့ဒါကတော့ getting things done ဆိုတဲ့စာအုပ်ထဲမှာပါတဲ့2 minutes rule တော့အချိန်2မိနစ်အောက်ပဲပေးရတဲ့ကိစ္စတစ်ခုဆိုလို့ရှိရင် to do list ကိုမထည့်နိုင်နေတော့ပေါ့နော်ချက်ချင်းထားလို့လိုက်ပေါ့အဲ့ဒါက to do list ထည့်လိုက်တာထက်စားလို့ရှိရင်ပို့ပြီးမြန်တယ်ပို့ပြီးတော့အဓိပ္ပာယ်ရှိတယ်ဥပမာအဖြစ် coffee ကွက်ထားဆေးလိုက်တာမျိုးဆေးဘွက်ဘွားပစ္စည်းတွေရှင်းလိုက်တာမျိုးအိတ်ရသိမ်းလိုက်တာမျိုးအဲအဲ့လိုမျိုးပေါ့နော်ဆိုတော့ကြံတဲ့လုပ်စရာရှိတဲ့ကိစ္စတွေကိုကျွန်တော်တို့က to do list လို့ခေါ်တဲ့ application နဲ့ Google Calendar ထဲမှာထည့်မယ်ကျွန်တော်တို့ခေါင်းထဲမှာမသိမ်းတော့ဘူး။နောက်ရက်တွေမှာလုပ်စရာရှိတဲ့ကိစ္စတွေကိုပဲသူ့ကိုသတိပေးခိုင်းတော့မယ်။အဲ့ဒီအတွက်ကိုကျွန်တော်တို့မနက်စောစောအိပ်ရနိုးတဲ့အချိန်မှာပဲဖြစ်ဖြစ်ညနေအလုပ်ကပြန်လာတဲ့အချိန်မှာပဲဖြစ်ဖြစ်မှတ်ဖို့အတွက်အချိန်လေးခဏပေးလိုက်ရုံပဲ။ဆိုတော့ကိစ္စတွေပေါ်လာတဲ့အချိန်မှာတခါလေးမှတ်တာလေကောင်းတဲ့အချင်းတစ်ခုပဲ။ Okay ဆိုတော့ Google Calendar အကြောင်းဆက်မယ်ပေါ့နော်။ Google Calendar မှာကတော့ event တွေကိုအဓိကမှတ်တယ်။ဥပမာအားဖြင့်ကျွန်တော်တို့ gym တို့ဒါမှမဟုတ်အလုပ်သွားစရာရှိတာတို့ client နဲ့ချိန်ထားတာတို့တေးရောက်အိမ်လာလေမှုရှိတာအဲ့ဒီအစရှိတဲ့ဖြစ်စဉ်တွေပေါ့နော်အဲ့ဒါတွေကိုပေါ်လာတဲ့ဆက်ရှင်းထားမှတ်လိုက်မှတ်ရတာလေးလွယ်တယ် Google Calendar application နဲ့ဝင်ဒီ plus လေးကိုနှိပ်လိုက် event ဆိုတာကိုရွေးအဲ့ဒီမှာ title မှာကိုမှတ်ချင်တာကိုရေးအချိန်လေးရွေးပေးပြီးတော့ save လုပ်လိုက်ရုံပဲအောက်ဆုံးက description မှာအသေးစိတ်မှတ်ချင်လည်းရတယ်အသေးစိတ်မှတ်ချင်လည်းကိစ္စမရှိဘူးပေါ့နော် notification တက်ချင်တယ်ဆိုလို့ရှိရင် add notification ဆိုတာလေးကိုရွေးထားမတက်စေချင်လည်းပိတ်ထားလိုက်ပေါ့ဆိုတော့ calendar ထဲမှာမှတ်တာရဲ့အဓိကအကျိုးကျေးဇူးကကိုယ့်အချိန်တွေကဘယ်မှာအဓိကကုန်နေလဲဆိုတာကိုသိသွားစေတယ်ပြီးတော့တရက်မှာအချိန်ဘယ်လောက်အားနေလဲအဲ့ဒီအားနေတဲ့အချိန်မှာတခြားဘာတွေလုပ်လို့ရမလဲအဲ့ဒါကိုပါစဉ်းစားဖို့အတွက်လွယ်သွားစေတယ် Okay နောက်တစ်ချက်ကကြတော့လုပ်စရာရှိတာတွေကို to do list ထည့်ဖို့ message တွေ mail တွေရဝင်လာသမျှ information နေနဲ့အလုပ်ကပေးတဲ့တာဝန်တွေမှန်သမျှကိုကျွန်တော်တို့ to do list ကိုတန်းထည့်မယ်အဲ့လိုလုပ်ရတဲ့အဓိကရည်ရွယ်ချက်ကတခုဆိုလို့ရှိရင် mail တွေ messenger တွေထဲမှာလုတ်စရာရှိတာတွေအဲ့ဒီအလုံးနဲ့ပတ်သက်တာတွေကိုပြန်ရှာနေကြမှာမလို့အောင်လို့ကြည့်လိုက်တာနဲ့ဘယ်နေ့မှာဘာတွေလုတ်စရာရှိတယ် deadline ကဘယ်နေ့အဲ့အဲ့ဒါမျိုးတန်းပြီးတော့မြင်ရစီတယ်ပေါ့နော်ဆိုတော့ဘယ်လောက်ကိုအရင်လုတ်ရမလဲဆိုတာကိုဦးစား PC နဲ့ကိုထည့်ထားလိုက်လို့ရတယ်ဘယ်လောက်ကိုနောက်မှလုတ်လို့ရမလဲဆိုတာကိုလည်းရွေးလို့ရပါတော့ပေါ့အဲ့ဒါဘူးကြိုက်တယ်မလား to do list မှာမှတ်ဖို့အတွက်ကျွန်တော်တို့ပထမဆုံး project ကြီးခွဲလိုက်မယ်အလုပ်အတွက်ဆိုလို့ရှိရင် work ပေါ့နော်စာလုပ်မယ်ပညာဆို study ပေါ့ learning အစရှိစီပြန်ပေါ့အဲ့ဒါဆိုလို့ရှိရင်ဘေဟာကအလုပ်ဘေဟာ private life အဲ့ဒါကိုခွဲရတာလွယ်သွားပြီ။ကြံတဲ့ random test တွေကကြတော့ကျွန်တော် inbox ထဲမှာပဲမှတ်ကြမယ်။ projects တွေကလည်းကိုလိုရင်လိုသလိုမျိုး section တွေပြန်ခွဲလို့ရတယ်။ဥပမာအခုပြထားသလိုမျိုး laptop တက်တက်မလိုဘဲနဲ့ဖုန်းမှာလည်း learning လုပ်လို့ရတဲ့ class တွေဆိုလို့ရှိရင် low energy learning ဆိုပြီးတော့ session တက်တက်ခွဲထားလိုက်။အဲ projects တွေခွဲပြီးသွားပြီဆိုလို့ရှိရင်ကိုလုပ်စရာရှိတဲ့ project ထဲကိုဝင် plus button လေးကိုနှိပ်ကိုလုပ်စရာရှိတဲ့ text တွေထည့်လိုက်ရုံပဲ။ description မှာကြတော့ဒီအလုပ်ကပေးတဲ့ညွှန်ကြားချက်တွေ guideline တွေအဲ့ဒါကိုအသေးစိတ်ထည့်လို့ရတယ်။တကယ်လို့ကိုလိုရမယ့် test ကတခုတည်းမဟုတ်ဘဲနဲ့လုပ်စရာတွေအများကြီးရှိရဆိုလို့ရှိရင် sub test ဆိုတဲ့ဟာကိုထပ်ထည့်လို့ရတယ် test နဲ့ sub test နဲ့ကိုအပေါ်အောက်အဆင့်တွေရွှေ့လို့ရတယ်ပေါ့နော် to do list app တွေအများကြီးရှိတယ်ဘာဖြစ်လို့ဒီ to do list ကိုညှိုးရတာလဲအဲ့ဒါကိုရှင်းပြမယ်ဒီ app ရဲ့အဓိကအားသာချက်ကသူအချိန်နေဘယ်ဟာအဓိကအရေးကြီးလဲဆိုတဲ့ priority တွေအဲ့ဒါတွေကို keyword နဲ့မှတ်လို့ရတယ်ဥပမာအဖြစ်မနက်ဖြန်လုပ်စရာရှိတာကိုမှတ်ချင်တာဆိုလို့ရှိရင်T1 ဒါမှမဟုတ် TMR အဲအဲ့လိုမျိုးအတူကောက်မှတ်လိုက်တာ ਨੇ schedule ထဲမှာတစ်ခါတည်းထည့်ပြီးသားဖြစ်သွားတယ်။တနင်္လာနေ့လုံးစရာရှိကြဆိုလို့ရှိရင်လည်း Monday လို့ရိုက်လိုက်ရုံပဲ။အချိန်မှတ်ရှင်တယ်ဆိုလို့ရှိရင် 8 AM ဆိုတာမျိုးရိုက်လိုက်လို့ရတယ်။တစုတစည်းနဲ့မှတ်ချင်တာမျိုးပြန်ရှာလွယ်ချင်တာမျိုးဆိုလို့ရှိရင် add နှိပ်လိုက်ပြီးတော့ tagline နေနဲ့လည်းမှတ်လို့ရတယ်။ပြီးတော့ဦးစားပေးစရင်ဒီ priority ဘာညာဆိုတာကိုလည်း P1 P2 အစရှိသဖြင့်ရိုက်လိုက်ရင်အရေးကြီးစရင်တွေကိုတစ်ခါတည်းထည့်ပြီးတယ်။ဒီလိုမျိုးလုပ်ပေးလိုက်တာတော်တော်မိုက်တယ်မဟုတ်လို့ရှိရင်တစ်ခုချင်းစီလိုက်ရွေးပြီးထည့်ရမှာဗျာ
အဲ့ဒါကြီးကတိတ်ပြီးတော့productive မဖြစ်စေဘူးတိတ်ပြီးအထိပ်ပြင်မရှိဘူးအဲ့ဒါကြောင့်မလို့လဲကျွန်တော်တို့တူတူလေးစီကိုအဓိကမသုံးပြတာမလားပြီးသွားပြီဆိုလို့ရှိရင်တော့ဒီတူတူလေးစီကလုံးစရာရှိတဲ့ကိစ္စတွေတစ်ခုချင်းစီကို tick off လုပ်ရတဲ့ feeling က share ပဲအလုပ်တစ်ခုပြီးသွားပြီဆိုတဲ့ခံစားချက်ကနောက်တစ်ခုထပ်လုပ်ဖို့ဒါမှမဟုတ်ပြပြဝဝအနားယူဖို့အတွက်ကိုတွန်းအားပေးနိုင်တယ်ဆိုတော့အရင်လိုဗျာဘာလို့လုံးလုံးနေရမှမသိဘာတွေပြီးလို့ဘာတွေကြံမှန်းမသိအဲ့ဒါမျိုးမဖြစ်တော့ဘူးဆိုတော့ကျွန်တော်အနေနဲ့ကတော့ဒီနေ့လုံးကမဖြစ်မနေလုပ်ရမယ့်ကိစ္စတစ်ခုခုကို daily highlight လို့နာမည်တက်လိုက်ပြီးတော့ calendar မှာရော to do list မှာရောထည့်တယ် to do list မှာ priority 1ထားတဲ့ဟာကျွန်တော်ရဲ့ဒီ daily highlight ပဲအဲ့ဒါကို google calendar ထဲမှာလုပ်ဖြစ်လောက်မဲ့အချိန်တစ်ခုတတ်တက်ထားပြီးလုပ်တယ်မဟုတ်ရင် to do တွေ calendar တွေမှာဖြည့်ထားတဲ့ဟာတွေများနေပြီးတော့ဘယ်ဟာမှသိချာမလုပ်ဖြစ်တာမျိုးလည်းဖြစ်တတ်တယ်အပေါ်ကလိုမျိုးခွဲခြားလိုက်တာပို့ပြီးတော့အာယုံပိုစူးစိုက်နိုင်တယ်ပေါ့နော်အဲ့ဒီတစ်ခုပြီးသွားပြီဆိုလို့ရှိရင်ကျန်တဲ့လုပ်တွေမပြီးလဲတိတ်အပြစ်ရှိရလို့မခံစားရတော့တိတ် guilty မဖြစ်တော့ဘူးပေါ့နော်ဆိုတော့ laptop ရှိတယ်ဆိုလို့ရှိရင် to do list နဲ့ google calendar နဲ့ကိုတွဲသုံးဖို့အတွက်ပိုအဆင်ပြေတယ်ကျွန်တော်တို့ laptop browser ကနေ to do list website ထဲကိုဝင် setting တွေက integration ကိုသွားပြီးတော့ google calendar နဲ့ချိတ်လိုက်မယ်ဆိုလို့ရှိရင် to do list မှာ due date ဒါမှမဟုတ် time တစ်ခုသတ်မှတ်လိုက်တဲ့ task တစ်ခုခုထည့်လိုက်တာနဲ့ google calendar ထဲမှာ block လေးနဲ့ပေါ်လာမယ်ဆိုတော့နှစ်ခါထည့်စရာမလိုတော့ဘူးတတ်တာလေဗျာအဲ့ဒီ app နှစ်ခုစလုံးရဲ့ widget တွေကိုလည်း home screen မှာထားထားတယ်ကြည့်ချင်လို့ရှိရင် app ထဲကိုဝင်ကြည့်စရာမလိုဘူး home screen ကနေပဲလွယ်တကူကြည့်တာတို့ task တွေထည့်တာတို့လုပ်လို့ရပါတယ်ဆိုတော့ laptop ပါတုံးနေတဲ့သူတွေအတွက်က Notion ဆိုတဲ့ note taking app လေးပါချိတ်ပြီးသုံးမယ်ဆိုလို့ရှိရင် workflow တော့ပိုတော့ကောင်းနေတယ်။ဒါတော့နည်းနည်း advanced level ဖြစ်သွားပြီပြ။ဆိုတော့ဒီမှာတော့မပြောတော့ဘူး။စိတ်ဝင်စားတယ်ဆိုလို့ရှိရင်နောက်ထပ် video တစ်ခုသက်သက်လုပ်ပေးမယ်။သူက note taking app မှာ advanced ဖြစ်တယ်၊ညံနေကောင်းတယ်ပေါ့။အဲနောက်ထပ် recommend ပေးချင်တာကတော့ wallet လို့ခေါ်တဲ့ expense tracker ။သူကနေ့စဉ်ဝင်ငွေထွက်ငွေတွေကိုမှတ်ထားလို့ရတယ်။ဘယ်နေရာမှာကိုကပတ်စံပို့သုံးမိနေလဲဆိုတာမျိုးကိုပုံမြင်သာစေတယ်ပေါ့။ကျွန်တော်တော့ပုံမှန်ပဲသုံးနေပေမဲ့ဒီကုန်စင်းလုံးတွေတောက်လျှောက်တက်နေတဲ့အချိန်မျိုးမှာမတိမတာပိုကုန်နေတာမျိုးလေးတွေရှိတတ်တယ်။ဆိုတော့အခုလိုမျိုး track လုပ်ထားလိုက်မယ်ဆိုလို့ရှိရင်ဘယ်နေရာမှာ short သုံးလို့ရသွားမယ်ဆိုတာတွေ့လို့ရပါတယ်ပေါ့နော်။အဲ့ဒါကိုလည်းအခုပြထားသလိုပဲ widget ထည့်ထားလို့ရတယ်။အဲ့ချိန်မှန်မှုအတွက်ကြတော့ bedtime mode ဆိုတဲ့ feature ကိုသုံးလို့ရတယ်။ bedtime mode ကကြတော့ကျွန်တော်တို့ညဘက်ဒီအိပ်တဲ့အချိန်မှာအနှောက်အယှက်မဖြစ်အောင်သုံးသင့်တဲ့ feature ဖုန်းတော်တော်များများမှာတော့ built in ပါပြီးသား။ bedtime mode ဖွင့်လိုက်ရင်အခုပုံမှန်ပြထားသလိုမျိုး do not disturb mode ပွင့်တယ်display အဖြူမဲဖြစ်သွားတယ် always on display ကိုပိတ်ပေးမယ် alarm ညီတဲ့အချိန်မှာဆိုလို့ရှိရင် bedtime mode ကိုအလိုလိုပိတ်လိုက်မယ်ဆိုတော့ညဘက်ကိုအိတ်တက်တဲ့အချိန်မတိုင်ခင်နိုင်ဝက်လောက်မှာ bedtime mode ပေးထားအဲ့ဒါဆိုလို့ရှိရင် screen ကအဖြူမဲဖြစ်သွားတဲ့အတွက်ဖုန်းသုံးခြင်းစိတ်ကိုနည်းနည်းလေးရှော့ချပေးနိုင်တယ်အိတ်ပျော်သွားပြီဆိုလို့ရှိရင်လည်း notification တက်လို့အနောက်ရှက်ဖြစ်တာမျိုးမဖြစ်တော့ဘူးအဲရည်စားရှိရင်တော့ကြိုပြောထားပါတော့ notification မတက်လို့ပြဿနာပါညအဲ့ဒါကိုယ်ကြိစားမဟုတ်ဘူးဆိုတော့ကျွန်တော်အခုပြောပြသွားတဲ့ app စီ tips စီကကျွန်တော်တို့လက်ရှိဖုန်းကို productivity နဲ့ lifestyle အတွက်အဓိကအသုံးချနေတဲ့ပုံစံလေးတွေပါခင်ဗျားတို့ရောဖုန်းကို social media သုံးတာ game ဆိုတာအတွက်မဟုတ်ဘဲနဲ့ဘလို့အကျိုးရှိရှိသုံးချနေသေးလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးပြန်ဖုန်းတော်လို့ရပါတယ် okay နောက်နေ့မှတွေ့တော့ပါ